ဆပင်းနည်းနည်းကင်ကြည့်ချင်တယ်။အော်ကျပါလိမ့်ရှင်။ဒီလောက်ရှည်တဲ့ဆပင်းကိုဘယ်လိုထင်းထင်းပြုပြင်လဲမသိဘူးနော်။ကျွန်မဖတ်ဘူးရဲ့စာအုပ်တွေထဲမှာစလုံးထုံးလေးများစွာရှိတယ်ကြည့်ရတယ်။အဲ့ဒါလေးမြင်ချင်တယ်။